အားလုံးပဲမင်္ဂလာပါဗျာညီကတို့အနေနဲ့ဒီ Gangster Mary City game ကိုတော့အားလုံး download ဆက်ပေးကြပြီလို့ထင်ပါတယ်ဆိုတော့ download ဆက်ပေး character တွေလည်းပေးပြီးဆိုလို့ရှိရင်တော့ round ဆုံးလုံးအောင်မယ့်အလောက်ကညီကတို့အနေနဲ့ဘန်ကိုတမရတွားတိုက်လိုက်ပါတမရတိုက်ပြီးရင်တော့ရှိမြပတ်ဆံလာကုန်တိုင်းကြုံယူခဲ့လိုက်ပါဗျာဒီ game ကဝင်ချင်းညီကတို့အားလုံးအနေနဲ့ဒီ story line ရပဲတွားပါမယ်တော်တော်များများဒီ story line ရဆိုပြီးလို့ရှိရင်တော့ကျွန်တော်တို့ character ကဆိုဒီထောင်ကျသွားမယ်ထောင်ကျပြီးတကယ်ကြီး3ယောက်ကလည်းတယောက် short သွားမယ်ပေါ့နော်ဒါကဇလန်းသွားအရာကျွန်တော်ပြပေးတာပါအဲ့တော့ထောင်ကျပြီးတကလား3 year later ဆိုပြီးတော့မှပြောခဲ့လိမ့်မယ်ဗျာဆိုတော့ကိုကထောင်တွေကြီးပေါ့ဗျာထောင်တွေပြီးတော့မှဒီမှာတကယ်ချင်းကငွေတွေယူသွားတယ်ကောအစိမ်းကောင်ငွေတွေယူသွားတယ်ယူသွားပြီးတော့မှသူ့ကိုအလုပ်ပြန်ခေါ်ရပေါ့ဗျာကျွန်တော်တို့အလုပ်ပြန်ခေါ်လိုက်တယ်ပြန်ခေါ်ပြီးတော့မှတကယ်ချင်း2ယောက်စီးပွားရေးလုပ်ကြမယ်ပေါ့machine တွေဘာတွေဖြစ်နေပျော်ပျော်ပါပါကြီးဆောလို့ကောင်းမဲ့ game လေးပါပဲဗျာအားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုမှာတော့ကျွန်တော်တို့ဘယ်လိုမျိုးပုံစံတွေလာမလဲဆိုတာကိုတော့တစ်ချက်စောင့်ကြည့်ပေးကြဖို့မျှော်လင့်ပါတယ်ဗျာဆိုတော့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်